နှုငိုင်းရီတနပပုံအနာယက်တယောက်ဒီကိုပပုံပပုံနန်ဂီယူသပိခတ်ပီဒိုဟိုဂျီဆူတောရီဘရာအိဒီဂျီဒီဂျီဒီဇာဂီစက်တမ်ဒီတောရကဒရာရကဇာဂီဒီချင်းကတန်ဝိုင်းနတောရာဘာပပုံအခွေကီနိုဘပမ်ဘီဒိုကေမ်ဆောရဲမပန်ဆာဂရဘရာပပုံနဆာဆူကွီကွီဒနာအန်ထရန့်စ်အက်ဂျမ်စ်လိုရကထူလာကနိပပုံပပုံဒိုင်းနကရီကူမမပီခီဘနေပေါဖောင်းနဘရာဘတ်တယ်လီဖုန်းနေပပုံအဒူဒိုင်းကောလ်တော်ရကပွန်းနဝရီဆနစနစာလပ်နလေဂျဒီပနာကိနာဆာနိုပါနောင်မိုင်ပပုံဘူလပ်နโอเคဟိုဂျီဟိုင်ကဘတော့ပေါဖောင်းနနဘမပါကီဒမ်တထရီနီနေကရင်နမဒီစကင်းဝါကရမိုင်းတောက်ကတဲ့နုခန်ဂရင်းနေစီတဲ့ဟယ်လိုပပုံဟာဟယ်လိုစတမ်နငါငဇူတိုက်ကြတူကေပပုံကရီတမ်နငါငဇူတိုက်ယာအေးဟိုဇက်ဇာရဘိုအော်ဆာရီပပုံကရီယာအိုကကလိုက်တဲ့လေနွေဘုံနံဘောအိုင်းနဲ့လေဒီဂျီအမေရိကကြီးဒေါ်လာနန်ဒဒေါ်လာနဝန်ဘုံတလေးပဲကဲအမေရိကကြီးမထွန်းဘီလဒင်းဒူလန်ဒါနန်ယင်းယင်းကဒူလန်ဒလေယူကိုတာရကနီအော်ဘာဘုံအိုင်းစီကဟပ်တာဇေထိုလနေကီအန်ထရန့်စ်အက္ဇမ်ဒိုမိုင်ပိုင်ဆလက်ရှင်ဝေရဲဒိုသဘုတ်ကူဒီမတာရနေအိုင်းစီဟပ်တာဇေထိုလနေကဲဟန်ဒက်ကီဟပ်တာဇာနန်ထိုရနီအေးယမ်နုငါရယမ်နုငါရပပုံယမ်နုငါရကိုအာပပုံသမသမဟိုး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 အေးတာကတားရသမကတမ်နုနေခန့်ဒီနေနန်ပပုံဒီအိုးယေအာဟိုးဟယ်လိုအာသမကရမနေအေးစီဒီမွေကြီးတယ်လီဖုန်းဒူနေနေဟဲ့ဟိုဘာရတဲ့လေရကေဟဲ့မုတ်ထင်းနေရစီဘာဇီလူလိုက်ကြလားလိုက်ကြလားဘဘဘာဇီပပုံ get daddy ဟာကျဆနာလာပါအခုမဆေးဝါရယမန်ဒရဘไม่โอเคสิเออเฮ้ยมันจะทําแกนตาไม่นี่เอ้ยไอ้จารย์หนูไอ้ตะบะอยู่จักไอ้ตัวสิสิกันตัวรู้สึกไม่สิจักไอ้ปุ๋ยเนี่ยบะบุ้มบะบ้าก็แล้วเราดูบ่ไอ้สิได้สิได้นะไอ้แต่บรัสตัวกี้กูเกียร์มันทำบ้าสังบ่สวยสังบ้าขนาดสังบ่เลยบ่ကဲဒီကောဂီရာပေါ့ကဲအတေးစိလေးလိုက်နေဟဲ့အယူတောဝစမိုင်းနဲ့ဟဲ့တော့ဘာအဆန်းဘာတော်တော်ဆန်းဘာတော်ကိုဆိုင်ဆန်းဘာမိုင်းကမြက်လမြက်လေးဟဲ့စမိုင်းတော်ဘူးတော့အတူပါဇီဦးဘရာပါမင်းကတော့ထီဘူးတိုင်းနာနန်စဒလောလကသံဘဒနတရာစုချန်ပြီးတော့အတူကိုင်းလေးကိုကိုင်းလေးခကေပါအစာပေါ်တူနတရာဟိုင်းနေအတူကိုင်းလေးခကေပါနင်းနုံတီကြီးနဖိုင်ပီဇနင်းတဲ့နာအိုင်းနပိစာချန်နလောဖုံဒနမစီတဲ့စီတဲ့ဟာဇီရာဆူဒနတောဒနမပါလမ်ဒလိုက်တံမထားရမိဝဲရအတူကောင်းစင်းနဲ့အိမ်ကတော့ပီဇနင်းတဲ့နန်းနာမပါလမ်ဒလိုက်ရပေါ်တူလောဆလကထမ်းဒနာတမင်တမင်နတော့နာစာမယံတဲ့ဦးရမွေးနဲ့ခန်ရောအဲ့ဒါကိနွေပါဇီနာနန်းပါဇီနာနဲ့အယုံမန်တခွိတုံးဆောဝတနိုင်းနာယူကမာရီထိုးကလို့ဆင်တယ်ပါဇီရအတူနန်းကြီးကဲအစာပတ်တူကွန်ကွန်ဒီပါဇီနာထွေWhat?